ကိုမားကိုတီးပြီးတော့ဒီလိုအရာတွေလုပ်ပြီးခဲ့တာကြောင့်မိခင်နဲ့ပြန်လည်အဆင်ပြေသွားပြီဖြစ်တဲ့ Anonymous ပရိသတ်များရှင်အစောအနော်နီမတ်ကတော့လွန်ခဲ့တဲ့ရက်ပိုင်းတုန်းကသူရဲ့ချစ်ရတဲ့ချစ်သူနဲ့လက်ထပ်သွားတာကိုအားလုံးပဲသိကြမှာပဲဖြစ်ပါတယ်။အနော်နီမတ်လက်ထပ်သွားတဲ့တဲ့င်းကရုတ်တရက်ထွက်ပေါ်လာခဲ့တာကြောင့်အခုချိန်မှာအားလုံးကအော်ဒီတီဖြစ်ခဲ့ရပြီးတချို့ပရိသတ်တွေဆိုရင်မယုံနိုင်တဲ့အဆုံးဖြစ်ခဲ့ရတာဖြစ်ပါတယ်။အနော်နီမတ်ကလည်းရှိချိန်မှာအရန်ကိုအောင်မြင်မှုတွေရရှိနေပြီးတော့အမှုပညာလမ်းကြောင်းမှာလန်းလန်းတောက်နေတဲ့အချိန်လေးဖြစ်ပါတယ်။အခုလိုအောင်မြင်မှုများစွာရရှိနေတဲ့ချိန်မှာအနော်နီမတ်ကသူ့ရဲ့ငငယ်ကလေးကချစ်ရတဲ့ချစ်သူကိုလက်ထပ်လိုက်တာကြောင့်ပရိသတ်အများပြားကအောင်မြင်နေချိန်မှာဒီလိုလှုပ်လိုက်တာကတလန်းကိုထိခိုက်စေတယ်ဆိုပြီးတော့ပြောဆိုနေခဲ့ကြတာပဲဖြစ်ပါတယ်။Anonymous လက်ထပ်သွားပြီးတဲ့နောက်မှာထွက်ပေါ်လာတဲ့သတင်းအချို့ကအဲ့ဒီချိန်မှာပရိသတ်တွေကြားအရန်ကိုလူပြောစရာဖြစ်ခဲ့ရပါတယ်။အဲ့ဒါကတော့ Anonymous ရဲ့မင်္ဂလာပွဲမှာ Anonymous ရဲ့မိခင်ကလာရောက်ခြင်းမရှိခဲ့တာပဲဖြစ်ပါရဲ့ရှင်။အကြောင်းရင်းကတော့ Anonymous ရဲ့မိခင်ကအသားအိမ်အောင်ပြုတော်မှာကိုဆောလွန်းနေဆိုပြီးလက်မခံတဲ့အပြင်သဘောမတူခဲ့တာကြောင့်မင်္ဂလာပွဲကိုတက်ရောက်ခြင်းမရှိတာပဲဖြစ်ပါရဲ့။ Anonymous ကမိခင်သဘောမတူတဲ့ကြားတွေကနေသူ့ရဲ့ချစ်သူကိုရှာအောင်ယူပြီးအမိမပါတဲ့မင်္ဂလာပွဲကျင်းပခဲ့တာကြောင့်ပရိသတ်တွေကတာမိုက်ခြေစုကန်းနဲ့တားလို့ပြောဆိုဝေဖန်မှုတွေရှိခဲ့တာဖြစ်ပါရဲ့။ပရိသတ်တွေဝေဖန်နေတဲ့စတိုက်ဆိုသလိုခံနေရတဲ့အတွက်ကြောင့် Anonymous ကမနေ့တုန်းကဆိုရင်တော့သူ့အမရီကိုတောင်းပန်ဖို့မိခင်ရှိရာစီတို့ကိုရင်သွားကခွင့်လွှတ်ပေးဖို့အတွက်တောင်းပန်ခဲ့တာဖြစ်ပါတယ်။ဒါအပြင် Anonymous ကအိမ်အောင်ကြသွားပေမဲ့မိခင်နဲ့အတူတူပဲအရင်လိုပျော်ပျော်ရွှင်ရွှင်နေပြီးအမိကိုအကောင်းဆုံးလို့ကြွေးပြုစုမှာပါဆိုပြီးကတော့ကပြောခဲ့တာဖြစ်ပါတယ်။ Anonymous ရဲ့မိခင်အားဆိုရင်လည်းအရန်ကိုဝမ်းသာနေခဲ့ပြီးတော့တာမီနီယောက်ပြန်လည်အဆင်ပြေသွားခဲ့ပါပြီရှင်။ပရိသတ်များရှင် Anonymous ကရနာဆုံးမှာသူ့ရဲ့အမားကိုတီးကမိခင်စီကိုပြန်လဲတောင်းပန်ခဲ့တာကြောင့်အသားမီနီယောက်ပြန်လဲအဆင်ပြေသွားခဲ့ပြီပဲဖြစ်ပါတယ်။မိခင်ပေါ်မှာအမားလုံးမိရင်လုံးမိကြောင်းကိုရဲရဲဝံ့ဝံ့ဝန်ခံတတ်တဲ့ Anonymous ရဲ့စိတ်ထားကတော့တကယ်ကိုကောင်းမွန်လာပါတယ်နော်။ပရိသတ်တို့ကရော Anonymous ရဲ့အခုလိုလုပ်ရတဲ့အပေါ်မှာဘယ်လိုမြင်ကြသလဲ။ပရိသတ်တို့ရဲ့အမြင်လေးတွေကို comment မှာပြောပြသွားခဲ့ကြပါအောင်ရှင်။